ရှမ်းကီနီနယ်ဆက်ဖခုံမြို့နယ်အနောက်ကယန်းဒေသရှိစစ်ပေးရှောင်စခန်းတွေမှာရေရှားပမှုပြဿနာတွေနဲ့ကြုံတွေ့နေရပြီးစစ်ပေးရှောင်တွေရေဝဲတုံးဆွဲနေကြရပါတယ်။ဒီအတွက်အကူအညီတွေလိုအပ်နေတယ်လို့စစ်ပေးရှောင်တွေကိုကူညီပေးနေတဲ့အဖွဲ့အစည်းတာဝန်ရှိသူတွေကပြောပါတယ်။ကိုဆွေးပွဲကအသေးစိတ်ပြောပြပေးပါမရှင်။ကယန်းဒေသမှာအော်တိုဘာလကုန်ကစတင်ပြီးတော့မိုးရွာသွန်းမှုတွေရပ်ဆိုင်သွားတာကြောင့်ပီကင်းစုံစစ်ပေးရှောင်စခန်းတွေကစစ်ပေးရှောင်တွေဟာတောက်ရီသုံးရီတွေအရေးပေါ်လိုအပ်လာတယ်လို့ Greenie စစ်ပေးရှောင်တွေကိုအကူအညီပေးနေတဲ့အဖွဲ့အစည်းတစ်ခုဖြစ်တဲ့ Greenie Support to KNST ဖဲကုံစုံကတာဝန်ရှိသူတယောက်ကပြောပါတယ်။ဒီဖဲကုံတော်များများကတော့ရေရှားတယ်ပေါ့ဗျာ။ဘလို့ဆိုဒီကမှာရေထွက်ပေါ့ရေရှားတယ်ပြီးတော့ရေတွင်းနေအဝီဝီတွင်းနေတူးလို့မရဘူးနော်။အဲကြောင့်မို့အဲ့ဒီကကဲဆိုရဒီပီကင်းစုံတစ်ခုပေါ့နော်။ဘလို့ဆိုသူတို့ကဒီကဲနာမတက်ကဲမင်းတက်ကဲကဲမင်းရှိရလို့ဒီနွေမာလာအတွင်းမှာမိုးမြွာတော့တာကြောင့်ရေရှားပါလာတာဖြစ်ပြီးတလနီးပါးကာလအတွင်းပီကင်းစုံစစ်ပေးရှောင်စခန်းတွေမှာရေလုံးဝပြက်လက်သွားတယ်လို့ပြောပါတယ်။ပီကင်းစုံဆိုတာကတော့ပီကင်းရွာလို့ခေါ်တဲ့ရွာအနီးနားကဒေသတွေဖြစ်ပါတယ်။စစ်ပေးရှောင်တွေကိုအကူအညီပေးနေတဲ့အဖွဲ့တွေကစစ်ပေးရှောင်တွေလိုအပ်နေတဲ့တောက်သုံးရေတွေကိုကားနဲ့မတည်ပြီးကန်တွေထဲကိုလိုက်ဖြည့်ပေးရတယ်လို့ဆက်ပြောပါတယ်။တချို့ဒီရဲကံဒီမှာကတော့အခုဒီမိုးကုန်တာမိုးမရွာတာတလားရှိကုန်တော့အဲ့တလားတွေမှာတို့တူကောင်းထားကြီးကြီးကုန်သွားတဲ့ယူပြန်ဖြည့်ပြီးနေရတယ်ကုန်တော့လူကိုင်းနေကြီးတဲရတယ်နော်တဲ့ယူနစ်ကိုကုန်တော့တဲ့ယူနစ်ဆိုရေးပြပါကုန်တော့စီပေးပါနေပြပါရတယ်တဲ့ယူနစ်ကို2500နော်လည်းတို့ဝယ်ရတယ်ဆက်ဆိုင်နဲ့ယူခန်နေရှိကုန်တော့အဲ့ယူခန်ကနေတစိမ့်ပြန်ဝယ်ရတာပါအဲအဲ့လိုမျိုးကြီးကံဒီနဲ့ဝယ်ရနေရကြတော့ခိုင်းနေတဲရတယ်ကုန်တော့စစ်ဘေးရှောင်တွေကိုကူညီနေတဲ့အဖွဲ့အစည်းတွေအနေနဲ့ဒက်စီဖုန်းနဲ့ရေပိုက်ကူညီမဲ့သူတွေလိုအပ်နေတယ်လို့ဆိုပါတယ်။ဒါအပြင်ရေကန်နဲ့ရေတူလောင်ကန်ကြီးတွေရှိတဲ့ကျေးရွာတွေကစစ်ဘေးရှောင်စခန်းတွေမှာတော့ပိုက်နဲ့တွေ့ပြီးရွာခန့်တွေစီကတယူနစ်၄ပေပါကိုကျပ်2500နုံနဲ့ဝယ်သုံးနေရတဲ့အတွက်ငွေကြေးအလူရှင်တွေလည်းလိုအပ်နေတယ်လို့ဆိုပါတယ်။ကျပ်ပါအကြီးကိုလိုရဖြစ်တဲ့ဆိုရင်ရောရှိရဲ့အလူတွေလေးနဲ့ပဲအစီအစီအောင်ကူညီထားပေးရပါတော့နော်။အဲ့လိုရေလူရှင်ကြီးရဲ့လူကြီးတိတ်တော့မရှိသေးပါဘူး။ကလေးကြီးမုတ်ပေးသူပေးရတော့ကလေးထမင်းဟင်းသူပေးရတော့အဲ့လိုမျိုးကြီးပေါ့နော်အဲ့ရကနေပူတဲ့အလူဝင်လေးတွေစူးစူးတော့ညီမကလည်းအဲ့ဒီတွေ့လိုက်တော့ပေးရဖြစ်တယ်ပေါ့နော်စစ်တပ်ကအာဏာမသိခင်ကာလမှာတော့ရေရှားပမှုပြဿနာတွေရှိခဲ့ပေမဲ့လည်းစစ်ဘေးရှောင်တွေမရှိတာကြောင့်ရွာခန့်တွေအနေနဲ့မိမိတို့တပိုင်တနိုင်စာပြုလုပ်ထားတဲ့အိမ်တွင်းရေတူလောင်ကန်တွေနဲ့လုံလောက်မှုရှိခဲ့ပေမဲ့စစ်ဘေးရှောင်တွေရောက်လာတဲ့နောက်မှာတော့အဲ့ဒီရေကန်တွေကရှိမလို့လောက်တော့ဘူးလို့ရွာခန့်တွေကပြောပါတယ်အခု2022ခုနှစ်နိုဝင်ဘာလထဲမှာစစ်ဘေးရှောင်ဥယျာဉ်ပုံများလာတာကြောင့်ရေဝင်မြတ်သုံးဆွဲဖို့ပုံမှုခက်ခဲလာတာဖြစ်ပါတယ်။ပီကင်းစုံဒေသမှာစစ်ဘေးရှောင်စခန်း၅ခုရှိပြီးရွာတိုင်းနီးပါးမှာစစ်ဘေးရှောင်တွေရှိနေပါတယ်။တချို့စစ်ဘေးရှောင်တွေကရွာတွေကနီးစပ်တဲ့ဆွေမျိုးတွေစီမှာနေထိုင်ကြပြီးအနောက်ကယန်းဒေသမှာစစ်ဘေးရှောင်ဥယျာဉ်စုစုပေါင်း1000ကျော်ခန့်ရှိနိုင်တယ်လို့ KNST ဖဲကုံစုံကတာဝန်ရှိသူတွေကပြောပါတယ်။